tatwa paung do si evangeli we nga mi thawra atat ti lu myo rai ne sai di yesu christ ga go na khan ja ya mi timba we jin ni na ma Dao song do win yin mya swa win mega yai teng bo song ni da ke tin chin ti ya ko du we nga lai ba lu a pong do di ke tin chin ya ze bi de ma dia ti bo kin lo shi di pe ya se ti lu myo nai ne sai di Yeshu Christ ba da yong ji ja ya mi ကျွန်တော်တိထားတဲ့အချက်တခုကိုဝင်ကားလိုပါတယ်မတိသူကြောသွာတိသူဖော်စားဆိုတဲ့စကားတိုင်းတမန်တတိရှိသူများဟာဖျားစစ်ဖျားမန်ကူတာရှာပြီးကူးကွယ်နေကြသလိုတမန်တတိမရှိသူများဟာဖျားစစ်ဖျားမန်ကူတိချင်းစိတ်ရှာချင်းစိတ်လည်းမရှိကြသလိုကူးကွယ်ရမှန်းလေမတိရှိကြောင်းနားလည်ရပါတယ်ရေဘူးမပါຫນွေခါမတိထီးမပါမူးရွာမတိဆိုတဲ့စကားဟာရှဲလူကြီးများကစင်ချင်းတုံတရားကင်းမဲ့နေတဲ့လူတွေကိုတတိပဲဆုံးမခဲ့တဲ့စကားဖြစ်ပါတယ်။ဒါကြောင့်စစ်မှန်တဲ့ဖះမပါပဲဓမ္မလုံးဘုရားအခိကူတွားနေရင်ငရေရောက်မှမိုက်နောင်တရဆိုတဲ့အဖြစ်မျိုးမကြုံရလဲအောင်ဒီတရားတည်တနာအဖြစ်ကောင်းမှုကုတုပြုလို့ခြင်းဖြစ်ပါတယ်။စစ်မှန်တဲ့ဖះကူတာကူးကွယ်လူတို့များကိုကျွန်တော်အားပေးလူတာကလူမျိုးအစွဲပါတာအစွဲပုဂ္ဂိုလ်အစွဲဝါဒအစွဲနဲ့မမာနတွေကိုယခုဆွတ်လွတ်လိုက်ပါလို့အားပေးလိုပါတယ်။ဘာကြောင့်လဲဆိုတော့တီးအရာတွေဟာဖျားအစ်စ်ကိုမမြင်နိုင်အောင်ကွယ်ထားတဲ့အရာတွေဖြစ်တယ်။လူတွေကိုလမ်းမထဲပုဆောင်နေတဲ့အရာတွေဖြစ်တယ်။နောက်ဆုံးမှလူတွေကိုအပင်ငရေတူကျဆဲနိုင်တဲ့အရာတွေဖြစ်ပါတယ်။ဆက်လက်ပြီးမှလူမျိုးတိုင်းနိုင်ငံတိုင်းပါတာတရားတည်တည်အောင်မှာရှိနေတဲ့လူတိုင်းကုွယ်ရမယ့်ဖျားစစ်ဖျားမှန်ဆိုတာတဆူသေးတာရှိနေကြောင်းတဘာဝအတ္တတွေများကိုပြောပြလိုပါတယ်လူမျိုးတိုင်းအတွက်နိုင်ငံတိုင်းအတွက်ပါတာတရားအတ္တတွေရေတမျိုးထဲရှိနေတယ်လို့
oxygen လက်တမျိုးထိတာရှိနေပါတယ်ထိုနည်းတူသေခြင်းလက်တမျိုးထိတာရှိနေပါတယ်ဒီလိုပါပဲလူမျိုးတိုင်းအတွက်ကဘာကြီးလဲတလုံးထဲနေမင်းကြီးလဲတစင်းထဲလာမင်းကြီးလဲတစင်းထဲတာရှိနေပါတယ်ဒီတဘာဝတက်တယ်တွေကလူတွေအားလုံးဂုဏ်ွယ်ရမယ်ဖျားစစ်ဖျားမှန်ဆိုတာတဆူဒေတာရှိကြောင်းတက်တယ်တွေဖြစ်ပါတယ်အဲ့ဒီတဆူဒေတော့ဖျားဟာလူမျိုးတိုင်းနဲ့ဆိုင်တဲ့ဖျားဖြစ်ပါတယ်လူမျိုးတိုင်းဂုဏ်ွယ်ရမယ်ဖျားဖြစ်ပါတယ်ထာဝရအတက်ကိုပေးပိုက်တော့ဖျားဖြစ်ပါတယ်တဘာဝတရားနည်းတူထာဝရဖျားရဲ့တမန်ကျမ်းစာကလည်းပဲလူမျိုးတိုင်းဂုဏ်ွယ်ရမယ်ဖျားဟာတဆူဒီတာရှိကြောင်းတက်တယ်ထူနေပါတယ်ထာဝရဖျားရဲ့တမန်ကျမ်းစာထဲမှာတရားဟောရာကျမ်းအခန်းကြီး30နှစ်အငယ်30ခုတွင်ထာဝရဖျားကငါဒီကူတိုင်အဖြစ်ဖျားဖြစ်ကြောင်းငါမတပါအခြားဖျားမရှိကြောင်းမိတော်မူခဲ့ပါတယ်ခေရှားရနဂတိကျမ်းခန်းကြီး43အငယ်17မှာငါတပါဒီထာဝရဖျားဖြစ်သည်ငါမတပါကေဒီနိုင်တော်တခင်မရှိဟုမိတော်မူခဲ့ပါတယ်ထိုင်းမြောက်ရကျမ်းခန်းကြီး20အငယ်3မှာငါမတပါအခြားတော်ဖျားကိုမကူခွင်နဲ့ဟုမိတော်မူခဲ့ပါတယ်အခြားတော်ဖျားဆိုတာကိင္ကာဝါလူဒေဇုမကများပြားနေတဲ့လောကဖျားတွေကိုဆုလိုခြင်းဖြစ်ပါတယ်လောကဖျားတွေဆိုတာကဘုထုဇဉ်လူသားတွေကဖျားအဖြစ်တတ်မှတ်နေတဲ့ဖျားတွေကိုဆုလိုခြင်းဖြစ်ပါတယ်ထွဲ့မြတ်ပြကြံခန်းကြီး3အခန်းငယ်10လဲတွင်ဖျားတခင်ကလည်းငါဖြစ်သည့်အတိုင်းငါဖြစ်သည့်ဟုပရောဖက်မောရှေအားမိတော်မူခဲ့ပါတယ်ဒါကြောင့်လူမျိုးတိုင်းနိုင်ငံတိုင်းပါတာတရားအတ္တိအောက်မှာရှိနေတဲ့လူတိုင်းကုကွယ်ရမယ့်ဖျားစစ်ဖျားမှန်ဆိုတာတဆူတီးတာရှိနေပါတယ်အေဒီဖျားဟာကေဒင်ရှင်ယေရှုခရစ်တော်ဖြစ်ကြောင်းရှင်ယောဟန်ခန်းကြီးဆယ်လေးအငယ်6မှာယေရှုကငါဒီလန်ခီဖြစ်သည့်တမန်တရားလည်းဖြစ်သည့်အသက်လည်းဖြစ်သည့်ငါအကူအမိမပြုတ်လေအဘေတို့မြခမေးတော်ထာမရောက်ရလို့မိတ်တော်မူခဲ့ပါတယ်ဓမ္မလွန်ဘဝအစူတာမနက်ဖန်ထက်ပူနီးနေပါတယ်ဓမ္မလွန်ဘဝအစူတာမနက်ဖန်ထက်ပူနီးနေပါတယ်ဒါကြောင့်ယခုအသက်ရှင်နေစဉ်အချိန်မှာမိမိရဲ့အသက်တခင်လူမျိုးတိုင်းကုွယ်ရမယ့်ဘုရားစစ်ဘုရားမှန်ကိုယုံကြည်လက်ခံနိုင်ကြပါစေလို့ဆုတောင်းမြတ်တာပို့လိုက်ရပါတယ်အားလုံးကိုကြားကြပါစေ The Lord is with you The Lord is with you The Lord is with you လူမျိုးတိုင်းနဲ့ဆိုင်သည်ယေရှုခရစ်တော်ဘာသာယုံကြည်ကြရမည်လူအပေါင်းတို့သည်ကယ်တင်ခြင်းအားစီပြီးသမာဓိအသီးဘုတ်ခင်လို့ရှိသည်ဖျားစစ်သည်လူမျိုးတိုင်းနဲ့ဆိုင်သည်ယေရှုခရစ်တော်ဘာသာယုံကြည်ကြရမည်ဖျားစစ်သည်လူမျိုးတိုင်းနဲ့ဆိုင်သည်ယေရှုခရစ်တော်ဘာသာယုံကြည်ကြရမည်